ကျွန်တော်တို့ရဲ့ရှာနေကိုကျေးချူအပ်နေကြတဲ့ပြိဿများအားလုံးပါကျွန်တော်ဟိုးရဲကျွန်တော်ပြောတယ်เนาะကျွန်တော်မျိုးတွေကအစင်းဆုံးပြောရင်တော့ဒီအသက်ရွယ်အားဖြင့်ဆိုတာကိင်္ဂနံတစ်ခုပဲရှိတယ်ကိင်္ဂနံရကွာခြားတာတစ်ခုပဲရှိတယ်ဒါပေမဲ့အတွေးခေါ်အမျိုးမြင်เนาะနိုင်ငံချစ်စိတ်တိုင်းကြီးချစ်စိတ်เนาะဟိုအမျိုးဘာသာသာသနာစောင့်တည်တဲ့စိတ်ဟာလားတမတော်ကိုချစ်တဲ့စိတ်ตุนังอ่ะไม่เต็มยิ้งนี่เว้ยเนาะอกูดีโลเฉิงกาละมาฮะล่ะจรเราอเมียวฤาดีโลเฉิงกาละมาจองอเมียวฤาฮะล่ะกูอัตกูบะกูอัตกูกูไม่จี้หูเนาะอมันเตียวอมันเตียวฉิ่ญแม่นูล่ะยังเลซาพูกองน่ะอกอลงอ่ะเนาะยังตัดโมซี้ดิဒီနေ့ဒီနေ့ပြောချင်တာကတော့ဒီအမေကြီးကံမှာပေါ့နော်အမေကြီးကံမှာလားအဖေကြီးကံမှာလားမသိဘူးအဲ့ဒီမှာပေါ့နော်ဒီဇင်မောင်တို့ဥဆောင်ပြီးတော့ဟာလာကချင်မျိုးသားနေမှာသတ်ပုတ်တဲ့ရန်သတ်ပွဲလေးအဲ့ဒီအကြောင်းလေးကိုတွေ့လိုက်ရတာညာကျွန်တော်မှဖြစ်ဒိုင်လူကြီးတလုံးချင်လိုက်တာဗျာတကယ်တကယ်တိုင်းတလို့ပြီးချင်းတာเนาะဒါကျွန်တော်တို့မျိုးတွေအကုန်သိပွားရဒီကိစ္စကျွန်တော်ပြောချင်းတာကเนาะသူတို့အန်ယူကြီးအစိုးရတမရာတွေတင်လာတယ်ဟာလာဝန်ကြီးဌာနတွေဝန်ကြီးတွေတင်လာတယ်ဘလူတင်လာတာလည်းတော့မသိသူတို့ပဲတင်လာကြတယ်ဟမ်ဒီလိုမျိုးတင်လာတဲ့ပုံကူတွေဟမ်ဘမသွားသိနေကြဟမ်အခုရန်သက်တဲ့လမ်းမပေါ်မှာတွေရောဒီဟိုဟိုပြောတဲ့ခန်းထဲမှာတွေရောသတ်နေကြတာဟာဒါကမင်းတို့ NUG ရဲ့ထိတ်သီးပိုင်းတွေကြီးပဲနော်မတော်တဲ့အားဟာတွေမဟုတ်သေးဘူးသိလားဟိုထိတ်သီးပိုင်းတွေသိလားခွက်ခေါက်တဲ့ကောင်တွေကောင်မတွေဟမ်မိန်းမနဲ့ယောက်ျားနဲ့ခြားတယ်ယောက်ျားမိန်းမချင်းခြားတယ်အာဒီလိုပုံစံမျိုးနဲ့မင်းတို့ရဲ့ဥပဒေတစ်ချက်ပြကြမင်းတို့ထိတ်သီးပိုင်းမှာတော့မှဟမ်မင်းတို့ထိတ်သီးပိုင်းမှာတော့မှตะเปียนอ่ะไถ่ตีบ้ายมาတော့มาดีโลဖြစ်နေရင်อ้อกฉี่กูมึงโนบลูซี้ยงมะเลยเนาะดีเคสอะไรอ่ะเนาะถ้าอ้อกก็ดีไทยโนสิงคโปร์โนมะเลโนฮะล่ะจนเราเมียนมาปี่ตาดิงวยเยจีทอดปั่นนี่แหละเนาะอ้องน้องเน่แหละจินเทศขันเนี่ยแหละลูฤเมียนๆตีโพโลดิဟုတ်တယ်อ่ะมาอีปวยก็တော့ยังล่ะလာမဲ့ဝမ်းချက်မြန်စေပါပြန်ဘူးဘလို့လေးချင်းနေတာကြားတာပါညီလေးရာတဲ့အစင်းဆုံးဆုံးပြောကျွန်တော်ကပွင့်တဲ့တခြင်းဟာသူတို့တော့ပွင့်တာကျွန်တော်တို့တိုင်ရင်သားတွေဘလို့သိခါကြားလဲဗျာဟမ်ကိုတိုင်ကြီးတွေမှာဆိုဒါမျိုးဖြစ်မလားဟမ်ကျွန်တော်ပြောတာနော်ဒီချင်းမျိုးသားနေကိုကျွန်တော်ယူရည်ပြောတာမဟုတ်ဘူးနော်ကိုပြည်နယ်ထဲမှာလှုပ်ပါတယ်ကျွန်တော်တို့ပြည်နယ်ထဲမှာလှုပ်ပါတယ်ကျွန်တော်တို့တိုင်းရင်းသားတွေဟာလားတို့အမျိုးသားနေတို့ဟာလားကရင်ဆိုလဲကရင်လှုပ်တယ်ချင်းဆိုလဲချင်းလှုပ်တယ်ရှမ်းဆိုလဲရှမ်းလှုပ်တယ်တိုင်းရင်းသားဘုံဆုံးလှုပ်တယ်အေးချမ်းညာမယ်သူတို့ကနိုင်ငံမဲ့ပြီးတော့သူတို့ဘာဖြစ်တယ်အစိုးရဖွဲ့တယ် NUG ဘာဖြစ်တယ်ညာဖြစ်တယ်နဲဒီလိုထိတ်စီခေါင်းထိတ်ကြီးပိုင်းတွေကခေါင်းကြီးပိုင်းတွေကစဉ်းစားကြည့်ကြည့်ဒီလိုမျိုးရန်သက်နေမှာတော့အောက်ချိန်မှာသက်ပြီးဘောအခုဘယ်လိုလုပ်မလဲဒီကျွန်တော်တို့ဟိုထဲမှာပလဲမှာဟမ်အခုဘိုးနှကွာလားဘိုးတီကောင်လားအခုပတ်ပြီးနေတယ်အဲ့ဒီကောင်လေးဟမ်စဉ်းစားဒီကောင်လေးအဆင့်ကငကူတွေကကျွန်တော်တို့ပြောတယ်နော်ဒီဗတ်တည်းအဆင့်ကလေးငကူတွေကပြောတယ်ဒီကောင်လေးကခိုးဆိုးလူနိုင်ဖွဲ့တယ်တိလားအခုခိုးဆိုးလူနိုင်လို့မရတော့ဘူးအခုကျွန်တော်တို့ပြည်သူတွေကနှစ်နှစ်တော်တွင်းမှာအလူလဲခံလိုက်ရတယ်အခုနိုင်ငံတော်ကလည်းထောက်ပံ့လာတယ်ဘာလဲဆိုတော့လက်နက်ခဲယမ်းတွေပြန်ချဖို့ပြည်သူစည်းရင်အားတွေဖွဲ့စည်းဖို့နိုင်ငံတော်ကနေတော့ထောက်ပံ့လာတဲ့အခါကျတော့ဒီကောင်တွေလက်လွတ်စပယ်ဝင်လို့မရတော့ဘူးဒီကောင်တွေဝင်တာနဲ့ညှိတယ်ကဲဝင်လာလို့မရတော့ဒီကောင်တွေခိုးဆိုးလူနိုင်ဟမ်ဓမြတိုက်လို့မရတော့အမှုကျန်စီလို့မရတော့ပြန်ပြေးဆွဲလို့မရတော့ဘူးဆိုတော့ဘာတွေလှုပ်လာလဲဒီရက်ထဲမှာခက်ဆစိတ်ဖြစ်လာ
ငွေတူးတွေလှုပ်လာပြန်တယ်စဉ်းစားကြံဒီအောင်ရဲ့လမ်းစဉ်တော့ငွေတူးတွေလှုပ်လာတယ်မူရင်းစေဝါးတွေသဲဆောင်တယ်လက်နက်ခဲယမ်းတွေသဲဆောင်တယ်စဉ်းစားကြည့်ကြည့်ဒီကောင်တွေကငကိုတွေကအမီးကြိုက်ရင်အမီးကိုစားတယ်ခေါင်းကြိုက်ရင်ခေါင်းကိုစားတဲ့ကောင်တွေဟမ်ဒီလိုပုံစံမျိုးနဲ့နိုင်ငံရေးဆိုတဲ့အတွေ့စကလုံးမျိုးဒီကောင်တွေနဲ့မတန်ဘူးသိလားဒီကောင်တွေနဲ့မတန်ဘူးဒီကောင်တွေကဟာလာနိုင်ငံရေးဘန်းပြယူတော့ပေါ့လို့ပယ်စားလောက်လားဟမ်သူတို့ခေါင်းကြီးပိုင်းတွေသူတို့မြောက်ထိုးပင်းကောလုံနေတဲ့ပုံကိုယ်တွေကြိချနာတာအချင်းချင်းနေချနာတာကျွန်တော်တို့ဟိုအစိုးရကပြောပွားကြီးဟိုအစိုးရတွေပြောခဲ့တယ်ဒီကောင်တွေအချင်းချင်းပြန်ချပြီးသေကုန်မယ်သိလားဟင်းသာကိုသောစတုသားစားတာလေအချင်းချင်းပြန်ချပြီးသေးမှာသိလားရိုးဒေါ်ရိုစီအောင်တော့လဲရိုစီအောင်ဟမ်ဟာလာအိုင်းရင်တော့လဲအိုင်းရင်နဲ့ဟိုရင်းနဲ့ပါလဲပန်ဆယ်လုံးနဲ့လဲဒီလိုပဲအချင်းချင်းပြန်ချတာအခုဇင်မောင်အောင်တို့လာပြန်ပြီးချရရင်ချတော့ကတကယ်ကိုជីជីကျကျချတာဒီလိုမျိုးပုံစံမျိုးနဲ့ဟမ်ဒီလိုအဆင့်တန်းမျိုးနဲ့နိုင်ငံကိုဘလို့ရက်တိမလဲဒါကိုကျွန်တော်တို့အမျိုးတွေအုံနောက်စီးတဲ့အမျိုးတွေအကုန်သိတယ်သိလားအမောင်ဖုံးပြီးတော့ပိတ်ပြီးပိန်းနေတဲ့ထမိန်ခြုံအောက်ကကောင်တွေမသိဘူးသိလားဒီကောင်တွေသိအောင်ပြောပြရမှာလားကျွန်တော်ကဒီကောင်တွေသိအောင်ပြောပြရမှာအခုသူတို့အရင်အားကိုးပါတယ်ဆိုတော့အမေဒီအမေကြီးကန်ဟမ်အမေကြီးကန်လားအဖေကြီးကန်လားတော့မသိဟမ်ကျိုးပိုင်နေဆန္ဒပြအချင်းချင်းနဲ့ kait ကြတယ်လို့ပြောမှန်းနေတယ်ဟုတ်တယ်တကယ်အချင်းချင်းကို kait နေကြတာဒီကောင်တွေသိအားကိုးတဲ့ဟာအမေရိကန်ဟုတ်လားအရင်အားကိုးတဲ့ခဏတွေပါဗျအတူပြီးလာတော့မယ်ဟုတ်လား UN ဝင်တော့မယ်မြန်မာနိုင်ငံကိုဒုက္ခပေးဖို့သူတို့အားကိုးတယ်သူတို့မျှော်လင့်တယ်ကဲအမေရိကန်ရဲ့သမရာကြီးမစ္စတာဘန်ဘိုင်အခုဘာဖြစ်လဲစဉ်းစားအမေရိကန်ပြည်သူတွေကအုံနောက်စီးတယ်ငါတို့ကျွန်တော်တို့မြန်မာနိုင်ငံတွေကပိတ်ပြီးပိန်းနေတဲ့လူတွေမရှိဘူးအဲ့လိုမျိုးလူမျိုးတွေမရှိဘူးအမေရိကန်လူမျိုးတွေကအုံနောက်စီးတယ်သိလားအခုဗမာကိုဆန္ဒပြန်ပြရနေတယ်စဉ်းစားဘာကြောင့်လဲဗမာကဟလာဟိုစစ်ဖြစ်ဖို့ဟိုလူကိုမြောက်ပေးဒီလူကိုမြောက်ပေးဒီလူလိုက်လုံးနေတာအဲ့ဒီကြောင့်မို့ပြည်သူတွေကနားလဲတယ်အုံနောက်ရှိတယ်ဒီစစ်ဆန့်ကျင်ရေးတွေလုံးဝသူတို့အလိုမရှိစစ်ဖြစ်တာကိုသူတို့အလိုမရှိဘူးဒါကိုဆန့်ကျင်တဲ့အနေနဲ့ဆန္ဒပြတယ်သူတို့ကတရုတ်မုံဒီရေးတွေရုရှားမုံဒီရေးတွေဒီလိုမျိုးတွေပေါ့ပေါ့လို့ပဲသားဒီဗမာရန်ကပြောတာစဉ်းစားကြံဒါကိုသူတို့ပြည်သူတွေကအုံနောက်ရှိတယ်နားလဲတယ်ဒီလိုမျိုးစစ်ဖြစ်မခံနိုင်ဘူးဒီအတွက်ကြောင့်မို့လို့ဟမ်အခုကျွန်တော်တို့မြန်မာနိုင်ငံဆောက်တော်လာတွေအုံအောင်စီတဲ့ကောင်တွေဆောက်ရံပေါ်တာကတော့တော့ကြောမျိုးတွေသိလားဒီကောင်တွေကိုစကားကလေရင်ရင်ကြီးကြီးသိသိမူမူနဲ့ပြောလို့မရတော့ဘူးသိလားအယံဟိုလေများနေပြီကျွန်တော်တို့နှစ်နှစ်အတိုင်းတာစင်သားကြီးကြောမျိုးတွေအကုန်သိတယ်ကျွန်တော်တို့မှာခါးစည်းခံခဲ့ရတာရင်စည်းပြီးခံနေရတာကျွန်တော်တို့မှာသိလားသတ်သွားပြန်ပြီဖြတ်သွားပြန်ပြီသိလားကြည်ပြီးတော့ရင်နေနာမြေကြီးတွေကြအပဲတွေနာဟမ်အခုနောက်ထပ်မလုတ်လာဆိုလုတ်တော့လုတ်သေးတယ်ဖြောက်တော့ဖြောက်တော့လုတ်သေးတယ်သိလားအေးဒါကောင်းတော့မိပိတ်လိုက်တာအဆင်ပြေသွားတယ်နောက်ဆိုဘပလီယာပြန်ဖြောက်တော့ဖြောက်တော့လုတ်သေးတယ်ဘိုးမိမဲ့ဒီကောင်လေးတွန်းတွန်းကြဲကြဲလုတ်လို့မရတော့ဘူးသိလားအခုမျိုးပေါ်မှာလည်းမိနေတယ်တော်တော်များမိတယ်တွေ့တယ်ဒီရထားမှာဟမ်ဘလို့အားအားစရာကောင်းလဲပြည်သူတွေကလည်းပြန်ချနေပြီအစင်းဆုံးပြောရင်ဒီကောင်တွေကစိတ်ဓာတ်ကတွားသူတွားသူတွားလိုက်မယ်တိလားကျွန်တော်ဟိုးကလေးကအာနာစထိန်ကလေးကကျွန်တော်တို့သုံးသားခဲ့တယ်အများဆုံးဒီကောင်တွေက9နှစ်ပေါ့လို့ကျွန်တော်ပြောခဲ့ပွားပြီ9နှစ်အခု9နှစ်မဟုတ်1နှစ်ပဲစီးသေးတယ်ဟမ်အကောလုံးစိတ်ဓာတ်ကြီးရင်ရိုက်ပြီးတော့သူတို့ကိုဘလူကရေစီထောက်ပံ့မယ်စဉ်းစားသူ့မှာဟလာလက်နက်ခဲဘယ်လောက်ပြည့်စုံမှုရှိလဲဟမ်သူတို့တနိုင်ကလုံးတိုင်းကနေကြည့်ဗျာဘယ်လောက်ရှိလဲလက်နက်ခဲဟမ်သူတို့ရဲ့ရိတ်ခဗမာလည်းသူတို့ရဲ့ရိတ်ခတနေ့ကိုဟို3ရောက်လောက်ပေါင်းပြီးစူးစဲတော်တော်လောက်စားနေရတော့ကို
ဒါနဲ့ဘလို့ရေစီရက်တည်မလဲဒါကိုအုံနှောင်းစီးတဲ့လူတွေအကုန်သိတယ်သိလားအုံနှောင်းမစီးတဲ့စောက်တော်သားတွေဟမ်ဟိုနွားကြောင်တဲ့ကောင်တွေမသိတာရက်ထဲရွာထဲမှာလေသိလားရက်ထဲရွာထဲမှာဟိုဟာလေခိုးဆိုးလူနိုင်လုံးတဲ့ကောင်တွေသိလားအဲ့လိုကောင်တွေကမသိဘူးဘလို့ပြောပြောမသိဘူးဒါ ड़ी ဟိုကျွန်တော်တို့ကကျွန်တော်ကဘာကြောင့်လက်ပြောနေရတာလဲဟမ်ဘာကြောင့်လက်ပြောလဲဒီကောင်နေအပြိပားနေပြီးတော့ဒီလိုမျိုးထောက်ပံ့ကြီးတွေဟာလားအလဲဟသက်ကြီးကိုစီကကိုရဲ့ချွေးနေစာတွေနဲ့ဟာလားကိုကနဖူးကချွေးချီမကြောင်စာဖွေထားတဲ့ပတ်စံတွေဟမ်ကိုရဲ့မိဘညီကောင်မောင်တော်မသွေးချင်းသားချင်းတွေဒီလိုမျိုးမချွေးပဲနဲ့ဘာမှမဟုတ်တဲ့ကောင်တွေတိုင်းဒီကိုဖျက်မဲ့ကောင်တွေကိုသွားပြီးတော့ပြီးနေတာဒီကောင်တွေနောင်တရအောင်ပြောပြရနေတာဒီအမျိုးရုပ်တွေကိုမထောက်ပံ့ဘူးဘာကြိုးမြန်မှမရှိဘူးအခုစဉ်းစားကြည့်ကြည့်ဒီ NUG ဆိုတဲ့အစိုးရအဖွဲ့ဗမာလဲသူတို့မှနိုင်ငံဗစက်တွေမှာပေါ့လို့ပဲသားတွေစောက်ပြောတာဝန်ကြီးဌာနဟိုဝန်ကြီးဌာနကဘာခန့်လိုက်ပြီဒီဝန်ကြီးသူတို့ရဲ့ဝန်ကြီးဌာနနေရဘယ်နားမှာလဲဟမ်မြန်မာပြည်သူအများစုကလည်းဘာမှမလေးလာစောက်တိညံမဲ့တဲ့သူတွေကြီးသူများပါဇက်ဖျားမှာလမ်းဆုံးနေကြတာဟုတ်တယ်တကယ်ကိုလူများပါဇက်ဖျားမှာလမ်းဆုံးတာဒါပေမဲ့အမျိုးပါသာသာသနာကိုချစ်မြတ်နိုးတဲ့တော့တိုင်းပြည်ကိုချစ်တဲ့မြန်မာတက်မတော်ကိုချစ်တဲ့ပြည်သူပြည်သားတွေမပါဘူးအဲ့လူတွေမပါဘူးသိလားတကယ်သမီးကြီးကြီးတကယ်လည်းမှန်တယ်သူတို့မှဘာမှမသိဘူးအဲ့ဒီသူတို့အရန်ကိုခေါ်နေတဲ့မေမေဆိုတဲ့စကလုံးတရက်ကိုတော့သူတို့ခေစင်းမတတ်ဘူးမေမေဆိုတာအနန္တောအနန္တခိုင်းဝင်စဉ်းစားကြည့်ကြည့်ဒီဒေါ်ဆန်းစွကြည်ကိုမင်္ဂလာပါတလားလွတ်လာပြီပြူဟုတ်ကဲ့ပါနော်ကုလူမောင်ကြီးမင်္ဂလာပါဒေါ်ဆန်းစွကြည်ကျွန်တော်တို့အခုချိန်ကြီးတခါမှမခေါ်ဘူးမေမေဆိုပြီးတော့အမှန်အမေဆိုတာအနန္တောအနန္တခိုင်းဝင်သူကကျွန်တော်တို့အတွက်ဘယ်နာမှာဂိုင်းဝင်တာစဉ်းစားကြည့်ဘယ်နာကိုသဝင်လာလဲ3ရစီပြီးတဲ့အားပေးလျက်ဟုတ်ကဲ့ပါဟုတ်ကဲ့ပါနော်ဟဲ့ကျွန်တော်တို့ရဲ့အတွက်ဘယ်နာမှာဂိုင်းဝင်လဲဟင်အဲ့ဒီအတွက်ကြောင့်မို့ကျွန်တော်တို့သူ့ကိုဘာမှခေါ်စရာအကြောင်းမရှိဘူးမေမေဆိုတဲ့စကားအေးဒါပေမဲ့မယိုင်းဆိုင်ရအောင်တော့ဟုတ်လားဒေါ်အောင်ဆန်းစွကြည်ဘလောက်ပဲကျွန်တော်တို့မှပြောပိုင်ခွင့်ရှိဟုတ်လားဟိုဖွားကြီးကဘာဖြစ်တယ်ညာဖြစ်တယ်ဒါမျိုးကတော့ကျွန်တော်မသုံးနှုံးဘာကြောက်လဲဆိုတော့ဒါမျိုးကမသုံးနှုံးလဲမသုံးနှုံးသိဘူးသူအပြစ်တော့သူခံယူလိုက်မယ်နော်အခုကျွန်တော်တို့ကထောက်ပြတာကျွန်တော်ကထောက်ပြတာအခုဒီရက်ထဲမှာဆိုပဲလေကြည်နော်တကယ်ပဲဒါလူကြီးလူကောင်းတွေလောက်အမယ်အလုတ်လားဟမ်ဒီလိုဟောပြောပွဲမှာယံတတ်တယ်ဗျာမင်းတို့တင်လာတဲ့ NUG ကလူကြီးပိုင်းနေစဉ်းစားကြံဒီလိုရန်သတ်တဲ့ဟောပြောပွဲမှာကျွန်တော်တို့မြန်မာနိုင်ငံမှာအစိုးရဌာနတွေအများကြီးရှိတယ်အဲ့လိုမျိုးရန်သတ်ဘူးလားအဲ့လိုလမန်းလုံးတာတွေ့ဘူးလားဟမ်အဲ့လိုခြားတာတွေ့ဘူးလားလမ်းမေးမှာလမ်းလဲကောင်မှာအဲ့လိုမျိုးခြားတာကျောင်းမျိုးကြီးတွေ့ဘူးလားပညာတတ်တဲ့လူနဲ့ပညာမဲ့တဲ့လူအဲ့ဒါကွာတာစဉ်းစားကြည့်ပညာတတ်တဲ့လူကအဲ့လိုမျိုးလမ်းမေးစေရိုက်ဘတော်မှမလုပ်ဘူးငငယ်ကတော့တော်စုတယ်သိလားပညာတတ်တဲ့လူကလေအဲ့လိုလမ်းမေးစေရိုက်မျိုးဘယ်သောခါမှမလုပ်ဘူးသူပြောလိုက်တယ်ကိုမကြိုက်ဟုတ်လားပြုံးပြုံးနဲ့ပဲနေတယ်ဘတော်မှလမ်းမေးစေရိုက်မလုပ်ဘူးဒါပညာစီးရဲ့ပုံကူလေအခုအန်ယူကြီးသူတို့ကိုသူတို့ကဟာလားပညာတတ်တွေဘွဲ့ပါလဲဟိုကနားနေပါအောင်ဒေါက်တာဘွဲတွေယူလာပြီးတော့ဟမ်စဉ်းစားကြံဘာပညာစီးကြလဲဘာအုံနှောင်းစီးလဲဘာတွေးခေါ်စီးလဲအဲ့ဒီကြောင့်မို့ဘယ်ရန်ပရာငါရရင်ပြီးရောဆိုတဲ့ပုံစံမျိုးတွေနဲ့လုံနေကြတာဟမ်အခုအဝေမတဲ့တော့ဘာဖြစ်လဲလက်ပန်းချတာစိုးရဲဝါမသိလိုက်ဘူးမျိုးတွေကျွန်တော်တိုင်တလုံးချင်းတာတိုင်ယူကြီးလုံးပြီးချင်းတာသိလားအစင်းဆုံးပြောရင်ဒီကောင်တွေကိုဒီကောင်မတွေဒီကောင်တွေဒီကောင်မတွေကိုဘာကြောက်ဒီလိုထိုးနှက်နေတာလဲဘာကြောက်ပြောနေတာလဲအခုတော့နောက်ထပ်ပိမိပိတ်နေတဲ့လူတွေအမြင်မှန်ရပါစေတော့ဆိုတဲ့ဆန္ဒနဲ့ကျွန်တော်တို့ကပြောကျွန်တော်တို့ကပြောပြရမယ်
ိုင်းကြီးကိုချစ်တဲ့စိတ်လေးနဲ့ကျွန်တော်တို့တိုင်းကြီးမှာเนาะအေးအေးချမ်းချမ်းနေွားကြီးစဉ်းစားကြီးလိုင်းကမကောင်းဘူးတဲ့ကျွန်တော်လိုင်းမကောင်းတာလားကျွန်တော်စီကထက်နေတာကျွန်တော်တို့တိုင်းကြီးမှာเนาะအေးအေးချမ်းချမ်းနေွားကြီးကျွန်တော်တို့တိုင်းကြီးอ่ะเนาะအခုဗျာသူတို့လို့ခြင်းတဲ့ဒီမိုကရေစီဟုတ်လားအကောလုံးတိုင်းရင်သားပေါင်းဆုံးလက်နက်ကကင်တာတယ်ဗျာဟုတ်လားလက်နက်ကင်တာကျွန်တော်ပြောတာလက်နက်ချအုပ်ပြောတာမဟုတ်ဘူးနိုင်ငံတော်အစိုးရနဲ့လက်တွဲဟုတ်လား MCA လက်မှတ်ထိုးအကောလုံးငြိမ်းချမ်းပြီဆိုရင်ဒီမိုကရေစီလမ်းစဉ်ဖော်ဆောင်စစ်စစ်လေးလက်နက်ကင်ဖွဲ့စည်းတွေရလေကိုနေကိုဒေသအတွက်ကိုဖွမျိုးတိုးတောင်းကိုလို့ဟမ်အခုကျွန်တော်တို့ဝါဘက်မှာဘလောက်တိုးတက်သွားလဲစဉ်းစားကြည့်ကြည့်ဒါအတွေးခေါ်တရပဲမြင်တာမယ်ကိုပြည်နယ်တိုးတက်ဖို့တော့ကိုစူးစမ်းဆောင်ရွက်ရမယ်သူဒီနေ့မအားဘူးဟင်ကုနာပဲတွေ့ခဲ့တဲ့ဆိုင်မှာဩဒီဘက်မကောင်းတော့ဟုတ်ကဲ့ပါညီလေးပြောတာပြောအကိုတို့မင်းကိုအားပေးတယ်အခုလိုအချိန်ကမျိုးမှားတဲ့အပိတရားရှိတဲ့မင်းတို့လိုလူငယ်တွေအများကြီးလိုအပ်နေတယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါเนาะဒါကကျွန်တော်တို့ကကျွန်တော်တို့ကเนาะကျွန်တော်ကဒီအသိစိတ်ကအခုမှရှိတာမဟုတ်ဘူးဘယ်လိုလဲဆိုတော့ကိုယ့်ကိုယ်ကိုယ်ရည်သွေးတာမဟုတ်ဘူးဗျဒါကငကိုရဲဓာတ်ကံမရှိပဲနဲ့เนาะဘယ်လိုမှမဖြစ်လာဘူးလေเนาะအခုမှငကိုရဲဓာတ်ကံရှိတာလို့အခုလိုမျိုးဖြစ်လာတော့မခံကျင်စိတ်တွေပြင်းပြလာတာပေါ့เนาะထားပါဒါစကားဖြတ်ပြောလိုက်တာကူနာကျွန်တော်ပြောတာဟာလာသူတို့ဒီမိုကရေစီလမ်းစဉ်ဖော်ဆောင်နေတယ်ဒီလိုမျိုးအကြမ်းဖက်လုပ်ရတဲ့ဘယ်တော့မှဒီမိုကရေစီမရအောင်စဉ်းစားနိုင်ငံမှာကျွန်တော်တို့မြန်မာနိုင်ငံမှာတာယာဇာတာပတ်လည်ရတယ်နော်တိုင်းရင်းသားလက်နက်ကိုင်နေ MCA လက်မှတ်ထိုးမယ်ကိုပြည်နယ်ကိုတူတောင်းအောင်လုပ်မယ်အေဂျင့်လာမယ်ဟေးဆိုရင်ဟာလာဒီမိုကရေစီလမ်းစဉ်ဟာလာနိုင်ငံတော်အစိုးရနဲ့ပူးပေါင်းပြီးဖော်ဆောင်ပြည်သူတွေကိုလည်းဟာလာဥပဒေတရက်နဲ့ဟုတ်လားဒီမိုကရေစီလမ်းစဉ်ရဲ့ဟုတ်လားဥပဒေကဘလို့ဆိုတာဂိုင်းလိုင်းပေးပြီးတော့ထိန်းကျောင်းရမယ်ဟေးဆိုရင်သွားလို့ရတယ်ကျွန်တော်တို့မြန်မာနိုင်ငံပြည်သူပြည်သားတွေကဒီမိုကရေစီလို့တာအော်နာဒီမိုကရေစီရဲ့အနှစ်သာရကိုမသိကြဘူးနားမလည်ကြဘူးဟာဒီမိုကရေစီပဲငါကြိုက်တာလုံးလို့ရတယ်ဆိုတော့အသိကြီးရလူတိုင်းလို့ဆွဲနေတယ်အဲ့ဒါဒီမိုကရေစီမဟုတ်ဘူးအဲ့ဒီအသိကြီးဆွဲနေတာလူချင်းနာတော့ဒီမိုကရေစီဗစက်မှာတော့ဒီမိုကရေစီអော်ပြီးတော့ကိုကိုတိုင်းဗញ្ញံပရာတွေလုံးတာစဉ်းစားကြည့်ကြည့်သူတို့မမေကိုတိုင်းကသူတို့ခေါ်တဲ့မမေကိုတိုင်းကဒီမိုကရေစီអော်ပြီးဗញ្ញံပရာတွေလုံးတာဒါကဘလို့မှမကိုက်ညီတဲ့မစ်ဆိုတဲ့တစ်ခုပဲကျွန်တော်တို့မြန်မာနိုင်ငံမှာနော်ကျွန်တော်တို့မြန်မာနိုင်ငံမှာအခြားနိုင်ငံနဲ့လည်းမတူဘူးယဉ်ကျေးမှုထွန်အားပုံချင်းဟုတ်လားအများကြီးကွာဟာအခုထိုင်းနဲ့မြန်မာနဲ့ပဲကြည်မတူရန်ဘူးဗုဒ္ဓဘာသာချင်းတူတယ်မဟာယာနထေရဝါဒကွဲဝါပြီးဂိုင်းကနာတွေကွဲနေတယ်နော်လုံပုံဆောင်ဆောင်ပုံတွေကွဲနေတယ်ဘာကြောက်လဲဆိုတော့ကျွန်တော်ဒီမှာကျွန်တော်သတိရနော်ထိုင်းဒီမှာဖုံးကျော်မှာဂောဘကဥက္ကဋ္ဌကျွန်တော်လည်းအဲ့စကားကိုခေါ်လို့မပြီးဘူးဗျနော်ကျွန်တော်တို့ကောင်းကောင်းသိတယ်ဒီလားအဲ့ဒီကိစ္စတွေဒါကိုဒီကောင်တွေကနားမလဲတာကိုကဘယ်အနေစဉ်းသက်တလဲကိုလူမျိုးကဘယ်အနေစဉ်းသက်တလဲကိုယဉ်ကျေးမှုကဘယ်အနေလာတာလဲဟောလားသမိုင်းနဲ့ချီပြီးတော့မလေ့လာဘူးတို့တွေကဟိုဘာမှမဟုတ်တဲ့ဟိုအနောက်နိုင်ငံဟာတွေလိုက်လေးလာကိုနဲ့ဘာအကျိုးရှိလဲစဉ်းစားကြံကိုနဲ့ဘာပတ်သက်မှုရှိလဲလူများနိုင်ငံကိစ္စအာနေကိုနိုင်ငံမှာကိုလူမျိုးရဲ့ယဉ်ကျေးမှုကိုလူမျိုးရဲ့ဘာသာတရားကိုလေးလာကိုင်းဆိုင်မှုမရှိပဲနဲ့အမေကျော်ပြီးဒွေးတော်လွမ်းလွမ်းတာသိလားကိုနိုင်ငံကိုကျွန်ပြုတ်လို့ကျွန်ပြုတ်မှလည်းမသိသိလားအသိခောက်ကအဝင်နဲ့တဲ့ဟာတွေတကယ်ကဏ္ဍနေသိလားကဏ္ဍလို့ကောင်းနေအစေးရပေါ်ခိုင်းလည်းမတော်ဘူးအနောက်ကလိုက်ခိုင်းလည်းမလိုက်ဘူးကလန်နဲ့အလဲရနေလေသိလားအဲ့ဒါကဏ္ဍလို့ကောင်းနေအဲ့ဒီအန်ယူဂျီအဖွဲရလဲအဲ့ဒါကဏ္ဍနေဟုတ်လားကလန်လိုင်းနေတယ်ကောင်ဒီဒ
ီရောက်ဖို့တိုင်းကြီးရမောင်းတော့ခံရတာဒီကောင်လေးဒီကောင်လေးတိုင်းကြီးမရှိဘူးဒီလားသူတို့သူတို့အစိုးရဘွဲ့ရအန်ယူဂျီအစိုးရဟလားဘယ်ကောင်ကသမရဘယ်ကောင်သမရလဲမသိဒီလိုကောင်မျိုးတွေကျွန်တော်ကတော့အကောင်နေအကောင်မတွေပဲကျွန်တော်ထည့်တော့မယ်ဒါဘာကြောင့်လဲဆိုတော့ဒီလိုကောင်မျိုးတွေကောင်မမျိုးတွေကိုလူရသွင်းလို့မရအောင်လူရမသွင်းဘူးတိလားလူရသွင်းလို့မရအောင်လူမဟုတ်ဘူးတိလားတရိษံနေတရိษံတော်မှခွေးဆိုရင်တော်မှကိုကျွေးတိုင်းကိုချန်လုံးကြုံတယ်မင်းလိုက်ကိုတဲ့အခုအမြဲကြီးနေတယ်တဲ့အားပေးတယ်အခုစာကိုဖတ်ပြီးလို့ဝမ်းသာပါတယ်ညီလေးဟုတ်ကဲ့ပါဦးုံမြင့်မင်္ဂလာပါနော်ကျွန်တော်ကတခါတခါစကားပြောမှုအရင်ဝင်သွားရင်ကျွန်တော်ကလိုက်တွေဆိုရင်စကားတွေပဲဒီလိုမန့်နေတိတ်မဖတ်ပြူဒါပေမဲ့အခုကဒီနေ့ကတိတ်ပြောစရာစကားမရှိဘူးမရှိဘူးဆိုတာတက်လာတာအမှန်မှဒီရက်မျိုးကကျွန်တော်လိုက်လည်းမတက်ဘူးမနေ့ကပဲလိုက်ပြောရတယ်ဟိဆိုတော့ဒီနေ့ကကျွန်တော်ကအဲ့ဒီအမေရိကန်မှာဖြစ်သွားတဲ့ကိစ္စကိုပြောချင်ရင်ဂျင်လုံးလို့ကျွန်တော်တက်လာတာနော်ဒီရန်သက်ပွဲကိုပြောချင်ရင်ဂျင်လုံးလို့အမေကြော်ပြီးဒွေးတော်လာနဲ့ဟာတိုင်းကြီးတွေကအဆုတ်တော့ကိုပြီပါမှသွားပြီးတော့ဟိုတက်ဆင်းတာအချင်းချင်းနေသိလားကျွန်တော်တို့ကချင်းအမျိုးသားနေတော်မှာသိခါကြရတယ်ဗျဒီအမျိုးရုပ်တွေကြောင့်သိလားကိုကျွန်တော်တို့တိုင်းပြည်ထဲမှာဆိုအေးအေးချမ်းချမ်းပဲလေနော်ဘူးဘာဖြစ်လဲဘာမြည်ကိုအမျိုးသားနေကိုလှုပ်ပဲဆန်းဆိုလဲဆန်းမွန်ဆိုလဲမွန်ကရင်ဆိုလဲကရင်ရခိုင်ဆိုလဲရခိုင်ဟုတ်လားကရင်ကြားကရင်ချင်းဘောမမောရခိုင်ချမ်းအကောင်လုံးကို့မျိုးသားနေကိုလှုပ်ဘာမှမဖြစ်အေးရအေးကြောင်းမယ်ဟမ်ဘလောက်ငြိမ်ညမ်းမှုကောင်းလဲဒီဘူမသိကိုမသိတယ်တိလားသူတို့ကိုသူတို့အစိုးရတွေဖွဲ့ပြီးတော့ပေါက်ပန်း40တွေရှောက်လို့လူကြီးလူစင်မမီတဲ့ဟာတွေတကယ်လူစင်မမီတာကျွန်တော်အစိုးရပြောပွားကြီးဟာဟုတ်လားပညာရှိတွေကအဲ့လိုပညာမဲ့ဇေယျလက္ခဏာဘယ်သူမှမလုပ်ဘူးလမ်းမီးကခွေးလေးခွေးလင်းခွေးဝဲစားတယ်ဟုတ်တယ်ဟုတ်လားအဲ့လိုပညာမဲတဲ့လောက်ရဲ့မျိုးမလောက်ဘူးပညာရှိရဒါကဒီလိုမျိုးလပန်းသတ်တယ်ဟေ့ဆိုတာတကယ်ပညာမဲလောက်ရဲ့အခုကျွန်တော်ပဲကြည်လူမျိုးမကြည်နဲ့ကျွန်တော်ကကျွန်တော်ပညာတက်လို့လည်းမပြောတော့ပညာဆင်လို့လည်းမပြောဘူးကျွန်တော်ဝိုင်းပြီးတော့ခွေးလို့ပဲဝိုင်းကြိုက်တယ်လွန်ခဲ့တဲ့နေ့ကအယောက်20အစိတ်ကျွန်တော်ဖတ်ဖို့ဖြတ်ဖို့ဝိုင်းကြိုက်တယ်ဝိုင်းကြိုက်ဘူးလားကျွန်တော်လိန်မှာပါတနတ်စွာနဲ့ပဲကျွန်တော်ဆောင်ထွက်လာတယ်ကျွန်တော်ရဲစခန်းကြီးပဲတိုင်ရတယ်တိလားကျွန်တော်မှစာရွက်တွေပါပါတယ်ကျွန်တော်လိန်မှာပါနှက်ဆောင်နဲ့ကျွန်တော်ဆောင်ထွက်လာအစင်းဆုံးပြောရင်ဒါကသူတို့မိုက်ကြီးခွဲတိုင်းကိုကဒီပြဿနာကိုပြန်ဆင်းရင်ဒါကလူလိန်မှာလောက်ရဲမဟုတ်ဘူးတိလားဒါကပြဿနာတရားကိုဖြေဆင်းတဲ့နီလန်ကောင်မဟုတ်ဘူးနော်ဒါကနီလန်ကောင်မဟုတ်ဘူးဥပဒေနဲ့ဆင်းမလားလာခဲ့ဆင်းမဲ့ကြိုက်တဲ့ချိန်လာခဲ့ဒါပေမဲ့ဒီကောင်မြန်မာပြည်ရောက်လို့ဆင်းရင်ဆင်းရမယ်ကျွန်တော်နဲ့ဆင်းရမယ်ဇလန်နေဆင်းမှုရှိတယ်ကျွန်တော် record တွေယူလာတယ်တိလားကျွန်တော်ကဥပဒေတိုင်းပဲလုံးမယ်နော်ဥပဒေမဲ့လုံးရမျိုးကျွန်တော်လက်မခံဘူးအေးအခုလုံးနေတဲ့အကောင်တွေဟုတ်လားပြည်တွင်းထဲမှာပြည်သူတွေကိုအကြမ်းဖက်ရက်စက်စွာနှိပ်စက်တပ်ဖြတ်နေတယ်ကောင်တွေအဲ့လိုကောင်မျိုးတော့ကျွန်တော်တို့ဥပဒေတိုင်းစောက်ကြည့်လို့မရအောင်ဥရနဲ့ဆောမှာကျွန်တော်တို့ကအဲ့ဒီချိန်မှာဥပဒေဆိုတာမလာတော့ဘူးကိုဦးဦးပဲလောရတော့မှာဒီချိန်အဲ့ဒီနေရာကြားရင်တော့တွေးမှာပါမြေမြန်မှာလည်းတွေးမှာပါမကြောက်ဘူးတွေးမှာကျွန်တော်မနေရလဲကျွန်တော်ပြောပွားကြီးမကြောက်ဘူးတွေးမှာကျွန်တော်မြန်မာကြီးပြန်မယ်ကျွန်တော်လှုပ်ရှားရတယ်အများကြီးရှိတယ်မြန်မာကြီးပြန်မယ်ကျွန်တော်ချားကျင်တာမနစ်တယ်ကကျွန်တော်ကိုဆိုင်အဖော်ကြီးကိုဆိုင်လက်မယ်လို့မနစ်ရလို့ကျွန်တော်ရင်ထဲမှာတော်တော်ဆက်ဆက်ဆက်ပြည့်ကျွန်တော်ဒီမှာနေတယ်ဘာအကျိုးများမှမရှိဘူးမိသားစုတော့လဲဘလောက်မှမထောက်ပါနိုင်ဘူးဆိုတော့ကျွန်တော်တို့ကဘာလူဘူတယောက်လို့ပြင်းတယ်အလုတ်ကနေ့တိုင်းမလုံးနိုင်ဘူးဗျာကျွန်တော်စဉ်းစုံပြောရင်နေပူတယ်ပင်မန်းတယ်အလုတ်တားပင်မန်းလို့ကျွန်တော်နေ့တိုင်းမလုံးနိုင်ဘူးဆိုတော့ကျွန်တော်ကဒီမှာအလွတ်ကြီးလက်ခုအောင်နေတဲ့ပုံစံမျိုးအဲ့လိုမျိုးကြီးကျွန်တော်အသက်မစင်ညင်ဘူးဖေးရင်သေရောစီတွက်ချမယ်အဲ့လိုမျိုးအစဉ်ဆုံးပြောရင်ကို့မှာအဖွဲစီစီတယ်လက်နက်စီတယ်ဟေးဆိုရင်နင့်ပါလားငါပါလဲပဲမင်းဦးမင်းဆိုငါဦးငါဆိုပဲဟုတ်တော့လားဒါကကျွန်တော်တို့အမျိုးတွေကိုစိတ်ကခွန်အားတွေထဲ့ပြီးတာတိလားဒီကောင်တွေဘာမှကြောက်စရာမလိုဘူးဒီကောင်တွေကတတိစီတဲ့ကောင်တွေမဟုတ်အုပ်စုလိုက်ဖွဲ့ပြီးအနိုင်ကျင့်ကျင်တဲ့စိတ်တနက်စီတဲ့တော်မှပြေးတယ်ဗျာစဉ်းစားကြည့်ပေါ့ဒီလိုမျိုးဖေးဘောကြောင့်လည်းလောက်ရနဲ့သူတို့ကိုသူတို့လူစွမ်းကောင်းဆိုပြီးတော့ဟမ်တိုင်းကြီးဖြတ်တဲ့ကောင်တွေကနော်ကဲမျိုးတွေဒါတော့ပဲဗျာကျွန်တော်ဒီ
ကျွန်တော်အမျိုးရုပ်တွေရဲ့ဟာလာဒီနေ့ရံမွဲဟိုပဲကျွန်တော်ပြောခြင်းတာเนาะပညာဓာတ်တွေဆိုရင်ဒီလိုအလုံးမလုပ်ဘူးเนาะကိုဘက်ကစောက်ပိန်အုပ်ငပိန်အုပ်စုတွေเนาะမင်းတို့တွေငွေကြီးတွေထောက်ပံ့နေတဲ့ပုံကိုယ်တွေမင်းတို့ကြည့်ကြเนาะအဲ့ဒါကိုမင်းတို့အဲ့ဒါတွေကိုကြည့်ကျွန်တော်အမျိုးတွေမပါဘူးတိလားအဲ့ဒီ NUG ကိုပတ်စံနေထောက်ပံ့နေတဲ့ကောင်တွေကောင်မတွေမင်းတို့ကြည့်မင်းတ